Capcut app ကိုဖွင့်လိုက်ပါပြီးလို့ရှင် new project ထဲကိုနှိပ်ပြီးဝင်လိုက်ပါပြီးလို့ရှင်မိမိတို့ဗီဒီယိုတစ်ခုကိုရွေးလိုက်ကြအောင်ပါအဲ့တော့ပြီးရင် add ကိုနှိပ်ပြီးတော့ timeline ထဲကိုရောက်သွားတယ်မိမိရဲ့ဗီဒီယိုကိုမြင်ရမှာပါဒီနေ့ပြကွက်ရဲ့ရည်ရွယ်ချက်ကတော့ဒီထဲမှာပေါ်နေတဲ့ကားနံပါတ်ကိုမမြင်စေချင်ပါဘူးဒီကားနံပါတ်ကိုဝါးစေချင်ပါတယ်အဲ့တော့ဝါးရအောင်ဝါတာတာလေးနဲ့ကားနံပါတ်ကိုဖုံးရအောင်ဘယ်လိုနီးလန်းနဲ့အသုံးချရမလဲဆိုတဲ့ Capcut ရဲ့ editing နည်းပညာလေးဖြစ်ပါတယ်အဲ့တော့ဒီ video clip ကိုထောက်လိုက်ပါမယ် select လုပ်လိုက်ပါမယ်ပြီးလို့ရှိရင်အောက်က split နှိပ်ပြီးတော့ပိုနေတဲ့အပိုင်းလေးကို delete နှိပ်ပြီးဖြတ်လိုက်ပါမယ်အဲ့တော့ပြီးလို့ရှိရင် video ထိတ်ဆကိုပြန်သွားပါမယ်အဲ့တော့ထိတ်ဆရွှေ့ပြီးရင်အောက်မှာ effect ကိုနှိပ်လိုက်ပါမယ်နှိပ်ပြီးရင်တခါပေါ်လာတဲ့ video effect ကိုထပ်နှိပ်လိုက်ပါမယ်အဲ့ဒီမှာကျွန်တော်တို့ basic အုပ်စုထဲဝင်ပါမယ်အဲ့တော့ basic အုပ်စုကဘလားကိုနှိပ်မယ်ပြီးအဲ့ဒီဘလားကိုထပ်ပြီးဖိနှိပ်လိုက်ရင် adjust ဆိုပြီးတော့အဲ့မှာပေါ်လာပါလိမ့်မယ်အဲ့တော့ကျွန်တော်အောက်မှာဘလားကိုဟလာဘလောက်ထိကျွန်တော်ထားခြင်းလဲတအားဝါခြင်းဘာအဆုံးပေါ့အဲ့တော့အနေတော်ဝါခြင်းတော့ချိန်ပြီးတော့ကျွန်တော်ဒီမှာ90လောက်ကိုထားလိုက်ပါမယ်blur effect ထည့်လိုက်တော့ပုံလေးကဝါတာတာလေးဖြစ်သွားပါပြီအဲ့တော့ဒီမှာ blur effect ကကျွန်တော်တို့ဗီဒီယိုအစအဆုံးထည့်ဖို့လိုအပ်တဲ့အတွက်ဆွဲပြီးတော့အဲ့ဒီ effect ကိုဗီဒီယိုဆုံးတဲ့အထိဆွဲဆန်းလိုက်ထားပါမယ်ပြီးရင်တော့မူရင်းဗီဒီယိုကို select ပြန်လုပ်ပါမယ်လုပ်ပြီးရင်အောက်ဘားတန်းထဲကနေပြီးတော့ကျွန်တော်တို့ copy ကိုရှာပါမယ် copy ကိုတွေ့ရင်အဲ့ဒီ copy နေရာကိုကျွန်တော်နှိပ်ပေးလိုက်ပါမယ်ဆိုလို့ရှိရင်မူရင်းဗီဒီယိုကနှစ်ခုပေါ့နော် copy ပွားပြီးသားတခါထားရပါမယ်အဲ့ဒီ copy ပွားပြီးသားအပိုင်းကိုပြန်ပြီးတော့ select လုပ်ပြီးဖိပါမယ်ပြီးလို့ရှိရင်ကျွန်တော်အောက်ကနေပြီးတော့ over 4ကိုနှိပ်ပေးလိုက်ပါမယ်ဒါဆိုလို့ရှိရင်အောက်အလွှာကိုအဲ့ဒီဗီဒီယိုကရောက်သွားပါပြီအဲ့ဒါကိုဖိထောက်ပြီးတော့ရင်ဒီဘက်ထိတ်ဆာကိုပြန်ပို့လိုက်ပါမယ်ဆိုလို့ရှိရင်အပိုင်းနှစ်ပိုင်းနှစ်လွှာရသွားပါပြီပြီးရင်အောက်ကိုပြန်နှိပ်ပါမယ်เนาะအောက်အလွှာကိုနှိပ်လိုက်ပါမယ်အောက်ဘားတန်းမှာ max ကိုရှာပါမယ်အဲ့တော့ max ကိုတွင်အဲ့ max ကိုနှိပ်လိုက်ပါမယ်ဖုံးကွယ်ခြင်းနဲ့နံပါတ်ပြားက၄တောက်ဖြစ်နေတဲ့အတွက်နှိပ်ပြီးရင်ကျွန်တော်နံပါတ်ပြားက၄တောက်ဖြစ်တဲ့အတွက်ကျွန်တော်ဒီမှာ rectangle ကို၄တောက်အကွက်ကိုရွေးလိုက်ပါမယ်ပေါ်လာတဲ့၄တောက်ကွက်ကကြီးနေတဲ့အတွက်နံပါတ်ပြား site ဖြစ်အောင်ကျွန်တော် site အသေးလေးခြုံလိုက်ပါမယ်အဲ့တော့ပုံထဲမှာရှိတဲ့နံပါတ်ပြားနဲ့တစ်ထပ်တည်းကြအောင်ကျွန်တော်အနည်းဆက်ဆုံးဖြစ်အောင် site လေးချိုးပြီးတော့အဲ့နာကိုရွှေ့ပြီးတော့ကျွန်တော်ဖုံးလိုက်ပါမယ်နေရာကျပြီဆိုရင်တော့အမှန်ကျစ်နေရာကိုနှိပ်ပေးလိုက်ပါမယ်ပြီးရင်တော့ဒီနေရာမှာဝိုင်းပြထားတဲ့ key frame ကိုအသုံးပြုပြီးတော့ရင်ကျွန်တော်အမှတ်သားမှတ်ပေးရပါမယ် key frame အပေါင်းကိုနှိပ်ပေးလိုက်ပါအဲ့တော့၄တော့အကွက်အနီလေးမှတ်သားထားပေးပါလိမ့်မယ်ဗီဒီယိုရှင်းနေတိုးပေးလိုက်မယ်ပြီးရင်အောက်က max ကိုနှိပ်လိုက်ပါမယ်ပြီးတာနဲ့ max ကိုပြန်နှိပ်ပြီးတာနဲ့ရွေ့သွားတဲ့ကားနံပါတ်ပြားနေရာဖုံးမိအောင် max ကိုရွှေ့ပေးရပါလိမ့်မယ်ပြီးရင်အမှန်ကျစ်နေရာပြန်နှိပ်ပေးလိုက်ပါအဲ့ဒီနေရာ key frame အပေါင်းတစ်ချက်ထပ်နှိပ်ပေးလိုက်ပါပြီးရင်ဗီဒီယိုနည်းနည်းရှေ့တိုးပေးလိုက်ပါပြီးရင် max ကိုထပ်နှိပ်ပါမယ်အဲ့ဒီမှာ key frame အပေါင်းတစ်ချက်ကိုနှိပ်လိုက်ပါမယ် max အကွက်ကနံပါတ်ပြားဖုံးမိနေသေးတယ်ဆိုရင်တော့ထပ်ပြီးတော့နည်းနည်းရှေ့ကိုရွှေ့ပေးရပါမယ်ပြီးရင် max ကိုပြန်နှိပ်မယ်အဲ့တော့ကားနံပါတ်ပြားရွေ့သွားတဲ့အတွက်နံပါတ်ပြားကို max ၄တောက်ကွက်နဲ့ဖုံးမိအောင်လိုက်ပြီးရွှေ့ပေးပါပြီးလို့ရှိရင်အမှန်ချင်းချစ်ပေးလိုက်ပါဒီလိုပဲဗီဒီယိုကိုတစ်ဆင့်ချင်းရှေ့ကိုနည်းနည်းစီတိုးသွားမယ်အဲ့ဒီချိန်မှာနံပါတ်ပြားနဲ့ကျွန်တော်တို့ max အုပ်တဲ့နေရာနဲ့လွဲသွားလို့ရှိရင်နံပါတ်ပြားနေရာကိုလိုက်ပြီးတော့အဲ့ဒီ max နဲ့လိုက်ပြီးအုပ်ရပါမယ်ပြီးလို့ရှိရင် key frame ကိုအပေါင်းကိုတစ်ချက်ထပ်နှိပ်ပေးမယ်ရှေ့ကိုဆက်ရွှေ့သွားမယ်ဒီလိုနည်းနဲ့ဗီဒီယိုဆုံးတဲ့အထိကားနံပါတ်ပြားရွေးတဲ့နေရာအလိုက်ကို max ၄တောက်ကွက်နဲ့လိုက်လံပြီးတော့အုပ်ပါမယ်နံပါတ်ပြား site ကြီးလာပြီဆိုလို့ရှိရင် max အုပ်တဲ့၄တောက်အကွက်ကိုလည်းပဲချက်ကားပေးလိုက်ပါမယ်အဲ့လိုနည်းနဲ့ max ကလိုက်အုပ်မယ်ပြီးလို့ရှိရင် key frame နေရာမှာလည်းပဲအပေါင်း key frame အပေါင်းကိုနှိပ်သွားပေးလိုက်တခါပြန်ဗီဒီယိုနည်းနည်းရှေ့ကိုတိုးလိုက် key frame မှတ်လိုက် max လိုက်အုပ်လိုက်နဲ့ဗီဒီယိုဆုံးတဲ့အထိကိုတစ်ဆင့်ချင်းကိုလုပ်ယူသွားရပါမယ်ဒီနေရာမှာတော့အမတန်မှစိတ်ရှည်ရှည်နဲ့ဖြည်းဖြည်းအေးအေးဆေးဆေးလေးဆောင်ရွက်သွားဖို့လိုပါတယ် ဒ
ဒီလိုလုပ်ရင်းနဲ့ဗီဒီယိုဆုံးသွားပြီဆိုလို့ရှိရင် max ကိုနှိပ်လိုက်ရပါမယ် max နှိပ်ပြီးအရေးကြီးဆုံးအပိုင်းလေးလာပါပြီဒီမှာ max နှိပ်ပြီးအောက်မှာ embed ဆိုတဲ့နေရာကိုနှိပ်ပေးရပါမယ်အဲ့တော့ embed နှိပ်လိုက်မှာကျွန်တော်တို့အပေါ်မှာဝါနေတဲ့ဗီဒီယိုကကြည်သွားပြီးတော့ max အုပ်ထားတဲ့ကားနံပါတ်နေရာလေးသာဝါပြီးနေပါလိမ့်မယ်အဲ့တော့ invert ကိုနှိပ်မှပဲမိမိတို့လိုချင်တဲ့ water နေရာလေးပေါ်လာမှာဖြစ်ပါတယ်ကားနံပါတ်များကိုဖုံးပြီး max အကွက်ကိုရွှေ့သွားမှာ key frame ကိုတော့စိတ်ရှိထားပြီးချိန်ပေးဖို့လိုအပ်ပါတယ်ဒီလိုနည်းနဲ့ပဲဖုံးကျင်တဲ့ကားနံပါတ်မလိုချင်တဲ့နောက်ခံပုံရိပ်တွေစာတန်းတွေစစ်လက် secret အရက်ဘီယာတောက်နေတာတွေကိုဝါပြကျင်တဲ့အခါစင်စာကြီးမဲ့ပြက်ကွက်တွေကိုဝါပြကျင်တဲ့အခါမျိုးဆိုရင်ယခုလိုနည်းနဲ့ဖုံးကွယ်နိုင်ပါတယ်အားလုံးပြီးသွားပြီဆိုရင်တော့ export ထုတ်ဖို့အပေါ်ကမြားကိုနှိပ်ပေးရမှာဖြစ်ပါတယ်အဲ့တော့အဲ့ဒီမြားကိုနှိပ်လိုက်ပြီဆိုလို့ရှိရင်ဗီဒီယိုကိုယခုလို export လုပ်မှာဖြစ်ပါတယ်ဗီဒီယိုကပြီးသွားပါပြီဖုန်းထဲမှာတင်ထားခြင်းနဲ့ဆိုရင်တော့အပေါ်ကဒန်းကိုနှိပ်လိုက်ရင်ဖုန်းထဲမှာဗီဒီယိုကအစင်သင့်ရောက်ရှိလို့နေမှာဖြစ်ပါတယ်ဗီဒီယိုကိုနှစ်သက်သဘောကျလိမ့်မယ်လို့မျှော်လင့်ပါတယ်အဲ့တော့နှစ်သက်ရင်ဖြင့် like share လုပ်ပြီးတော့အားပေးခဲ့ကြပါဦးနောက်တစ်ခါမိတ်ဆွေတငယ်ချင်းများစီလည်း share ပေးကြပါဦးနောက်တစ်ခါ Kantkaw knowledge sharing channel ကိုလည်းပဲ subscribe မလုပ်ရသေးတဲ့မိတ်ဆွေများ subscribe လုပ်ပြီးအားပေးခဲ့ကြပါ bell ခေါင်းလုံးလေးလည်းတီးခတ်ပြီးတော့ရင်အားပေးနိုင်ပါတယ်နောက်တစ်ခါနောက်ထွက်လာမယ့်ဗီဒီယိုမှာထပ်မံဆုံစည်းကြပါစို့ဗီဒီယိုကိုအစအဆုံးကြည့်ပြီးတဲ့အတွက်အထူးပဲကျေးဇူးတင်ပါတယ်နောက်ထွက်လာမယ့်ဗီဒီယိုမှာထပ်မံဆုံစည်းကြပါစို့ bye bye